Ladies and gentlemen, this dance move is Tango Woman Dance Move. ဟုတ်ကဲ့ပါရှင်။MHTDR အဖွဲ့မှာသဘောဆောင်ခဲ့တဲ့တော့အချင်းဆိုပြီးကျွန်တော်တို့ဖွဲ့တော်ထင်ရောက်ပြီးနာဂနေတဲ့ဘူးဖွဲ့တော်ကိုကွန်ပျူတာအချင်းတင်းနေစေချက်တိတိချင်းမြင်သွားပါတယ်ဆိုရဲအကြောင်းကြေညာအပါရရှင်။ကျွန်တော်တို့ကိုစုတော်ဝင်ချင်းပြီးသွားပါတော့ The meaning of this song is we are dancing happily in the shade. ဒီနေ့ရှင်ညနေ3နာရီမှာဝေလူကျော်ဖောင်ဒေးရှင်းမှာနေတိကူလက်ဆောင်များပေးရမှာဖြစ်တဲ့အတွက်ဝိဇုံကျင်းနယ်9ရောက်စီနဲ့အကကောင်းဆောင်များဝေလူကျော်ဖောင်ဒေးရှင်းတဲခွေရနေရာတို့လာရောက်လက်ခံပေးပါရန်ဒေသစွာပန်ကြားဟပ်ပါတယ်ရှင် ဒီကုကာကြပြည်နေစနေရှိတဲ့ကာကွယ်ရေးအဓိပ္ပာယ်ကတော့ကျမတို့တန်ခွေမျိုးနယ်စုမျိုးသမီးကောင်ဖွဲ့နဲ့စစ်တော်ပြည်သူများကိုကာကြဖို့ဒီကုကဲတို့ရောက်ရှိနေတင်ဆက်နေရှိပါတယ်လို့အဓိပ္ပာယ်ရပါတယ်ရှင်
Just two steps.